Hello Minglawa. Assalamualaikum. Dini cenderung di Myanmar asal di kuip sedek ngatalau bau. Hai ngatalau bau Rohingya ru belu cepiu saja de surau. Cenderung luti ang bo no. Pero pe te mya lo api ja be le cenderung jole ne. Hai ngatalau bau nga Rohingya ru ye အကြိုက်ဆုံးအစားအစာတစ်ခုလေးဖြစ်တယ်သူတို့ကအများနဲ့အဲ့ဒါကိုအိမ်မှာမြန်မာအစားအစာဆိုပေမဲ့လည်းဟိုညာတို့လည်းအကြိုက်ဆုံးအစားအစာတစ်ခုဖြစ်တဲ့အတွက်သူတို့အများနဲ့လှုပ်ရှားကြပါတယ်ဒါပေမဲ့လုပ်တဲ့နေရာမှာကိုဟာမှုတွေနည်းနည်းတော့ရှိနိုင်ပါတယ်ဟိုဒါပေမဲ့ငါတလောက်ပေါင်းတော့ငါတလောက်ပေါင်းပါပဲเนาะအဲ့တော့ဒီငါတလောက်ပါပဲเนาะဒီငါတလောက်ကိုเนาะကျွန်တော်တို့ကအပိုင်းပိုင်းကွဲမယ်ကွဲပြီးမှကျွန်တော်အဲ့ဒါကိုတက်ထားမယ်เนาะတက်ထားတဲ့အချိန်ကလည်း45မိနစ်လောက်ကျွန်တော်တက်ထားတယ်အဲ့တက်ထားတဲ့အခါကျလို့ရှိရင်ဒီဘာကောမလဲဒီခုနင်းပေါ့နော်စနွေဘုံရဲ့ပြီးတော့ရှလကရီရဲ့နံပြာရီတကြားစာကျွန်တော်နယ်ပြီးတော့ကျွန်တော်စိန်ထားရပေါ့နော်45မိနစ်လောက်ကျွန်တော်တက်ထားတယ်နက်ထားလို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဒုတိယတစ်ကြော့ပြန်ပြီးတော့ကျွန်တော်ပေါင်းကြမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်လုပ်ငန်းကိုကျွန်တော်စကြရအောင်เนาะနောက်တစ်လောက်ကိုစပြီးတော့ကျွန်တော်အပိုင်းပိုင်းကျွန်တော်꿰ရမယ်เนาะအမေလေးကိုဖြတ်ဖြစ်မယ်ကျွန်တော်နောက်တစ်လောက်တကောင်3ပိုင်းပေါ့เนาะ3ပိုင်းပိုင်းပါတယ်တော့သုံးပိုင်းပိုင်းနဲ့ပိုင်းပြီးတော့ကျွန်တော်ပြီးမှကျွန်တော်စေကြောကြမယ်เนาะပြီးတော့ကျွန်တော်တေးကြကျွန်တော်စေကြောကြမယ်เนาะဒီကပြောမယ်ဆိုလို့ရှိရင်မြန်မာအစားအစာအားလုံးကရိုဟင်ဂျာတို့ကအကြိုက်ဆုံးပါပဲเนาะတိုးတော့လူတွေရဲ့တင်မြေတော့ဘယ်လိုလဲမပြောတတ်ပြီမဲ့ကျွန်တော်သိရှိသလောက်တော့เนาะကျွန်တော်လည်းရိုဟင်ဂျာတယောက်ပါပဲเนาะရိုဟင်ဂျာတိုင်းကเนาะမြန်မာအစားအစာကိုအမြင့်တက်ဆုံးပါပဲတဘောပြောမယ်ဆိုလို့ရှိရင်ဒီမြန်မာအစားအစာဖြစ်တဲ့မဟင်ဂျာတို့เนาะအုံနိုးကောက်ဆွဲနောက်တစ်လောက်ပါစားသည်ဖြစ်မို့เนาะအဲ့လိုတိုင်းရင်းသားဆက်ဆက်ဖြစ်တဲ့ဒီချမ်ဘက်ကเนาะတာဦးပြုတ်တော့ပါတော့ရခိုင်ဘက်ကဆိုရင်ရခိုင်မုံဒီအတော်ကိုကြိုက်ကြတာเนาะရိုဟင်ဂျာတော်ကြိုက်ကြတယ်ချိုးဆိုရင်ကိုနေအခုကျွန်တော်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်နေတဲ့နေရာမှာအဲ့အစားအစာကြီးကတက်ချက်ပါပဲเนาะသို့တော့ဘယ်နေရာမှာရှိရဲဆိုပြီးတော့သတင်းကြားရဆိုရင်
မိုင်း90ဝေးတဲ့နေရာကြီးကျွန်တော်သွားပြီးတော့ကျွန်တော်စားကြတယ်ကျွန်တော်တို့နဲ့နေတဲ့မိုင်း90 95မိုင်အဝေးမှာအဲ့လိုရခိုင်မုန်းဒီတို့ဘာလို့မွင်းကြပါလဲရတဲ့အဲ့ဒီအတီးကိုသွားပြီးတော့အဲ့ဒါကိုကျွန်တော်နည်းနည်းကြက်ကြက်ကျွန်တော်စားကြတယ်ဘယ်လိုအချင်းချင်းမျိုးမှာပဲဖြစ်ဖြစ်နော်ဒီတိုင်းပြည်ဒီမြေဒီရိုးရရင်ချင်းမှုကတော့ဘယ်လိုမှမေ့ပြောင်းလို့မရဘူးနော်အဲ့တော့လူတွေကဘယ်လိုပဲတင်ကြပါနော်ခွဲခြားမှုဆိုတာကနေရာတိုင်းမှာရှိကြပါလေနော်သို့တော့ရိုဟင်ဂျာတို့ကိုပြောချင်တာကဘယ်သူပါပဲခွဲကြကိုရီးယားအဲ့လိုစိတ်ဓာတ်မျိုးမရှိစေဘူးနော်ဒီတိုင်းရင်းသားအားလုံးနဲ့မြန်မာအားလုံးနဲ့ကျွန်တော်တို့အတူတကွနေနိုင်ဖို့ဆက်ပြီးတော့လည်းကျွန်တော်တို့စ조사တင်ပါတယ်လို့ရိုဟင်ဂျာတွေကိုလည်းကျွန်တော်အကျိုးသဖြင့်ကျွန်တော်တိုက်တွန်းလိုပါတယ်နော်အဲ့တော့ဒီနေ့ငါတလောက်ပေါင်းကိုမြန်မာအဓိကအစားအစာတစ်ခုပြတဲ့ငါတလောက်ပေါင်းကိုကျွန်တော်တို့ရိုဟင်ဂျာတွေဘယ်လိုစားကြရဲဆိုတာကိုကျွန်တော်အတော်လေးကိုလေ့လာပြီးမှနော်ဒီနေ့ကျွန်တော်ရှင်းပြမှာဖြစ်ပါတယ်နော်ပြီးတော့ရိုဟင်ဂျာအတိုင်းဝိုင်းအလုံးကလည်းဒီလိုဟာမျိုးတွေကိုအမြဲတမ်းလုပ်ပြီးတော့အိမ်မှာစားကြလိရှိရဲဆိုတော့ကျွန်တော်သိရပါတယ်နော်ရိုဟင်ဂျာကလည်းဘယ်ကုနဲ့နတ်လောက်ပုံဟာဒီပဲပဲရှာပြီးဖဆမ်ကြတယ်तो कुछ ये लादी जने कुछ ये लादी ना जाने लियो जाने दे इतने तिनशी की बात है लादी दिया से कुछ ये लादी ना जाने लियो जाने दी तरह से लादी बात है फुशादी की नहीं लादी बारी बात है खा दिया से अड्डी आप जो में सोल्यूशन रोहित जारिया चाहे सो वहाँ नतलाबों हो नहीं चाहे जाए साजाए चलो से जाया हो ना और भी अभी चलो सीधा नहीं जा भी हाँ
အခုဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းဒီစတလောက်ကိုနှစ်ထောက်ဝတ်အတွက်ကိုเนาะကျွန်တော်တို့လိုအပ်တဲ့ဟာနဲ့နည်းနည်းကျွန်တော်လုပ်လိုက်အောင်မယ်เนาะဒါဆိုရင်ကျွန်တော်တို့ဒီချက်တူနီရဲ့ချက်တူနီရဲ့ချက်တူပြူရဲ့ဂျင်းရဲ့เนาะအဲ့ဒါကိုကျွန်တော်တို့တေချာခုနင်းပေါ့နော်ပိုင်ပိုင်လေးကျွန်တော်လုပ်ထားမယ်အဲ့ဒါကိုကျွန်တော်တို့ဆက်နဲ့ခုနင်းပေါ့နော် grain ပြန်လုပ်မယ်ပေါ့နော်ပြီးတော့တက်တူကိုကျွန်တော်တို့ပြီးတော့ကျွန်တော်ကြပြားလေးရိုက်ထားမယ်เนาะတက်တူကိုကျွန်တော်တို့ကြပြားလေးရိုက်ထားမယ်ကျိန်းလို့ကောင်းအောင်ပေါ့နော်ကျိန်းလို့တွေပေါ့နော်ပြီးရင်ချက်တူနီကိုကျွန်တော်တို့ပါပါလေးလေးထားမယ်ကျွန်တော်ရှင်းပြမဟုတ်ပေမဲ့ဘဝကိုဖြတ်သန်းလာတဲ့ရိုဟင်ဂျာတို့ရဲ့ဘဝကိုဖြတ်သန်းလာတဲ့အခြေအနေရနော်အလုံးလုတ်တောင်းတော့ကြိုးစားခဲ့တယ်ပေါ့နော်။ဘာကြောင့်ဆိုလို့ရှိရင်ကျွန်တော်ရိုဟင်ဂျာတွေမှာများသောအားဖြင့်ပေါ့နော်များသောအားဖြင့်ဒီဘယ်သူမှပြောလို့ပါဘူးဘဝပြည့်အခြေအနေရပါတော့ဒီလိုပဲပြောရမယ်။ပြန်မတင်လိုက်ရပြန်မတင်ခဲ့ရဘူးနော်။ကောင်းတဲ့အတွေ့အကြုံတွေမရလိုက်ဘူးเนาะဒီပညာရေးစီးပွားရေးလူမှုရေးကဏ္ဍပေါ့เนาะအားလုံးမှာကျွန်တော်ချုံချုံကြခဲ့ရပေါ်မှာကျွန်တော်တို့ဟာအင်မတန်မှကဘာကြီးတွတ်တက်မှုနဲ့ထိခွာခဲ့တယ်အဲကြောင့်ကျွန်တော်ကစူးစမ်းဖို့လိုလိမ့်မယ်ရိုဟင်ဂျာကိုတိဘယ်လိုရှိကရာဝရီဘောကျလိုက်လို့လေအားဇိုဘီနိုမတဲ့ဖန်နာအီလာဒါဘယုရှုएल्ला मानी के खास कारोबार बेकुन सारिमिक के तीन साइले आराम बेशाबिशी मानी की निरीक्षण मत करी की हुई चल रहा है कानून जोरिया कानून आरा सीबी साहब बुरी की बुरी वाला ढाई बुरी वाला ये निरीक्षण करी वाला ये दुनिया ये ना जब तुर्की दी अंग्रेजी होती ये माउंटेन बुरी साइले आरा रोहिंग्या बेशाबिशी फिश करी की हुई बेशाबिशी लामान मत की हुई ऐसा लाग रोहिंग्या लीडर कलर हाथ में रोक जे तुम्हारा दुनिया चीज़ सारे तुम्हारा सबर करो दुनिया सरे तुम्हारा माने की पापा चिंता करो ये अभी तक नहीं की तुम्हार कमरे केंगुरी सामाली वक्त चीज़ें अनुरोध तुम्हारी बाको बाकी किन पीछे तू लंबर तुम्हार कमी बेरे এখন হালত তিন কেंगुरी एंगुर उद्धर कर लिया चीज़ें अनुरोध तुम्हारा बाको इन विशेष जरूरत बाजार सोल्यूशन रोहिंग्या गाँव गाँव मां के खुद आया का ये चीज़ों में हाँ अरे वो दिलुरी को बिल्लू खेती नाम ले दिलुरी को बिल्लू से यू नाम ले सुरे हाउ सीधा बा नो ऐसा चलो आ चतुम्प्यू जे चतुनी चलो सेंटे भी वाली
ပြီးလို့ရှိရင်ကျွန်တော်ကဒီဟိုနေ့ပေါ့နော်ဟိုနေ့ကိုလည်းကျွန်တော်ရေးထားမယ်ဒါကဟိုဘာလဲဆိုလို့ရှိရင်ဟိုခရမ်းချင်ဒီနော်ဘာကြောင့်ဆိုလို့ရှိရင်ငါတလောက်ပေါင်းမှာခရမ်းချင်ဒီကမဖြစ်မနေတဲရတဲ့နော်ဒီပစ္စည်းတစ်ခုဖြစ်တယ်နော်အဲ့ဒါလိုက်ငါတလောက်ပေါင်းဟာဒီမဒဲဟာမကमाने के टायन नो कुछ टायन हो कुछ ये माने कि हटावे हो तो इले इबे हम का दोहरे इबे दिले नातला को इबे मदे नातला को इबे मदे इलिम मसम मदे पायन दिले बेशा बेशी को गाल लाइन बेशी को तो आई बाय अनरे द टायन अनरे ऊपर अस्ट्रोप्रादर हिसाब से बुझुम एलिया टायन माने कि साइड को दिया जाएगा कहीं चिंती को नित्य जाते लिया है चनवारा ले लूँ थे में नो मतलब तो मामा कहीं चिंती या ले लूँ चनव थे में वजह मतलब का टेटे दे ऐ जाओ चनवा दी कहीं चिंती वो चनव म्यां म्यां टे इम्पू कौन है तो दो दिचो याते में चाहे वो सोल्यूशन नो शॉबी ठेले यार hey yo miena su down ne myama pi yi nyin nyan ba si myama lu tu nyin nyan ba si no တိုင်းရင်းသားအပေါင်းဘာသာပေါင်းစုံလူမျိုးပေါင်းစုံအားလုံးငြိမ်းချမ်းကြပါစေလို့အမြဲတမ်းဆုတောင်းနေကဘာကြီးကအလုံးကိုရှေ့ရောက်နေပြီသို့တော့မြန်မာနိုင်ငံကနောက်ကိုကျန်ခဲ့တယ်အပေเจ้าတယ်ဒါတွေကိုဒီနိုင်ငံကိုဥဆောင်နေတဲ့လူတွေကပို့ပြီးတော့စဉ်းစားဖို့လိုတယ်ပြီးတော့အာဏာကိုခိုင်ဆွဲထားတဲ့လူတွေနော်တမ်းမတော်ဖြစ်ဖြစ်ဒီပြည်သူအစိုးရဖြစ်ဖြစ်ပို့ပြီးတော့စဉ်းစားဖို့လိုမယ်ကျွန်တော်တို့ဘာကြောင့်နောက်ကျနေခဲ့တယ်မလေးရှားတို့စင်ကာပူကဒီအနည်းဆက်စုပေါ့နော်ဒီနေချင်းနိုင်ငံသဘောမျိုးပြောရမယ်ဆိုလို့ရှိရင်မလေးရှားတို့နော်စင်ကာပူကအများကြီးနောက်ကျတယ်မြန်မာတဲ့လွတ်လပ်ရေးရခဲ့တယ်57မှာ1957မှာမလေးရှားလွတ်လပ်ရေးရတယ်မြန်မာနိုင်ငံ1948မှာရတယ်ဘလောက်ပေါ်တယ်သို့တော့အရှိပါသေးတယ်နော်ကျိုးစားပါနော်ခွင့်လွှတ်ပေးကြပါနော်နိုင်ငံကိုအဓိကဘယ်လိုတွတ်တဲ့တိုင်မောင်လုပ်နေပြည်သူတွေနိုင်ငံတွတ်တဲ့ရင်ပြည်သူတွတ်တဲ့ပြည်သားဘာမှလို့စကားပြောရမယ်ဆိုရင်ရေမြင့်ကြာမြင့်တယ်နော်ရေကန်ထဲမှာရေမရှိတော့ဆိုရင်ကြာကလေကြီးနဲ့ကတ်နေပြီနော်တကယ်လို့အဲ့ဒီကန်ထဲမှာရေကပြေးလာပြီဆိုလို့ရှိရင်ရေကမြင့်လာလိကြာပန်းကမြင့်လာနေပဲနော်ရေမြင့်လေကြာမြင့်လေပဲအဲ့တော့ထိုနည်း၎င်းမြန်မာနိုင်ငံတိုးတက်ရင်တိုင်းလူပြည်သားအလုံးတိုးတက်မယ်အဲ့ဒါကအုပ်ချုပ်တဲ့လူပေါ်မှာတာဝန်ရှိတယ်ပြီးလို့ရှိရင်ကျွန်တော်ကဒီစပယ်လင်းနော်စပယ်လင်းတစ်ချောင်းကျွန်တော်ကဒီနောက်မှစီတက်တဲ့အချိန်မှာကျွန်တော်ထည့်မယ်နော်အဲ့ကြောင့်ကျွန်တော်ဒီထားမယ်ကျန်တဲ့ဟာတွေကိုတော့အောက်ကနေကျွန်တော်ခင်းပါနော်Reina leader color है खुद को ना दिखे ले होले तोरा अध्ययन की सोरे तोरा नुगजो मेहरबानी करी मेहरबानी सत्य खुद से कमर हारो दरे तोरा रो ना बुझा ना करे पैसा भी से बुझी वाला दर भीतरे तो खतूर ना से तोरा माफी जावे तोरा बुझी तारी भी
तो यातिन बुरा हाल तो ना जाए खुशी करा बोलू तुम्हारे आरा मारे की रिक्वेस्ट करी दे दुयान चीज़ों जरिया कम आरोप का फीचर दालू मान लगे ini yang tuara hasa harus gerit di akan ini deh jika kan memana arti asal leader memana yang putih tak ke khosuru itu saja no leader berkulte memana yang tak ke aratin asal dari betul memana asal dari betul arti duyan cisore mana kia kasaman libung rumah lagi iya nih deh akan ini deh ay kono na bagau deh pada kata yang no kalau कम तो विषय निर्देश तुम्हारा कम और तो नेता बनो कम और तीन तुम्हारा मानी की पेशा विषय फन्ना तो जुरुबा फुटी पाड़ा तीन तुम्हारा मानी की तुर्की तो ले या नमोदे तुम्हारा तो कबरी तुम्हारा नन्यो नंबर 2 तुम्हारा तो कबरी नन्यो कम और वास्ते तुम्हारा तो कबरी रे तुम्हारा को लगे आय खान होती है आरा एक्जनर जन खान होती है नजरिया आरा दुआ बाई तीनों बाई अक्कन टेबल में तो बोई आरा जो आज 2012 तीन आज 2021 दी एडर भी तो 9 बছরে एडर ভিতরে आरा अक्कन गांव अक्कन टेबल में तो बोई नहीं आरा तीनों लीडर है बोई नहीं आरा कमवार कैंगुले वो सामने लिखेंगे बहुत दे जिसका तोरा मुशरा बोई ना और बिग प्रेशर ओके चुनो मतलब पाउन लोग ही ने नहीं वा चुनो यो भी चुनो क्यों नहीं आए नो आयो दिलवे पाजाओ सोल्यूशन चुनो वा दी लाइन ने सने मुशी ने बमा टेकु चुनो वा ज्वाइन मिता वो नो एवरीथिंग नो पिडो चप्यों ही ने मतलब पाउन लोग ही ने रोहिंग्या रो दिया अच्छा इसो asal kira ngatala bom lo ina nang hiba pyo mi wadana para u no ayo channel gu solution di khoniu sabelin u channel tiga channel kharabi de da u channel sabelin ye jin ye chatumbu ye चतुनी है चलो अरे लेको लो मु चलो चेलाई में ना टाउन ले यार ना मेरे फंक्शन है टाउन ले यार अरे अगु चलो मतलब वो नथा में बिल्कुल में सुरा अगु चलो डिशी में बेला न जाने ओके मतलब का चलो असेंदे से जो भी लो सिग्निफिकेंट नहीं भी नो पिरो चंद्रो दी नतला वो चंद्रो दी नथा बोट वो लो अटे तू ये पिसी वो नो चंद्रो खेलन पिरो चंद्रो दी नतला फाउंडेशन मा नो दी हागो अमा किंबोट को चंद्रो सबेलिन त चाउ न पाई तोंग बाई चंद्रो पाई हाम नो शे तोंग बाई मो नो न पाई सो गा बिटिन नो न पाई पाई ने ए न पाई पाई में चंद्रो दा सबली दी मतलब फाउंडेशन मा दी ओये आउ मा चनो किंबोट पे बनो अजा सोल्यूशन तनो सिफ्ट बिरो थेरे कामा दिगेलो सबली आउ मा किंबो सोल्यूशन तो सिक्का दो मा बनो ए yang चनो वा दी यमा असा मा दी मतलब फाउंडे खाचालुशन ओये आउ मा दी सबली ते छोरिया ओ चैमो नो
ကင်းကြတယ်နော်ကျွန်တော်တို့ကစပယ်လင်ပဲခင်းကြမယ်အဲ့ရောနောက်တော့ကျွန်တော်အဲ့ဒီဆုံးတက်ထားဖို့အတွက်ကိုစနွဲမှုကိုကျွန်တော်ထည့်မယ်ဒဇွန်းလောက်ပေါ့နော်အများကြီးမဟုတ်โอเคပြီးတော့နံပြားကြီးနော်နံပြားကြီးကျွန်တော်တို့နှစ်ဆွန်းလောက်ထည့်မယ်နံပြားကြီးနှစ်ဆွန်းလောက်ကျွန်တော်တို့ထည့်မယ်နံပြားကြီးထည့်လို့ရှိရင်သူကခင်းရပို့ပြီးတော့မွေးတယ်ပြီးရင်ကျွန်တော်နံပြားကြီးအနစ်ပေါ့နော်နံပြားကြီးအနစ်နဲ့ပဲနော်သူကအချွတ်အတွက်ပေါ့နော်ကိုကွင်းမဲ့ဝဲတယ်ဒါကကျွန်တော်မွေးထားတာပေါ့နော်ဒါမွေးထားတာနော်သူ့နာမည်ချကိုတဲ့နော်လိမ်ပါတယ်အရန်လိမ်ပါတယ်ပြီးတော့ဒါဘာကောမလဲချလဂါယီနော်ချလဂါယီကကျွန်တော်3စုတာတာကျွန်တော်ထည့်မယ်ဘာကြောင့်ဒီချလဂါယီကဘာဖြစ်တယ်ဆိုလို့ရှိရင်ဒီအယိုးကိုနူးစေတယ်ပေါ့နော်အယိုးနူးစေရအဲဒီကြောင့်ချလဂါယီကိုကျွန်တော်တို့တိတ်ပြီးတော့မြတ်ထည့်လို့မရဘူးမြတ်ထည့်လို့ရှိရင်သူအနေနဲ့မြတ်ထွက်တယ်တချို့တွေကတော့ချလဂါယီမကျဲတဲ့လူကရှောက်သီးရောပါတော့သုံးကြတယ်အဲဒီတော့ကျွန်တော်ကချလဂါယီပဲကြိုက်တယ်ချလဂါယီပဲသုံးတယ်ပြီးတော့ကျွန်တော်စားနဲ့သုံးမယ်နော်โอเคစားနဲ့သုံးတယ်ပြီးသွားရင်အဲ့ဒါကိုကျွန်တော်လက်ထပ်မယ်နော်โอเคပြီးရင်ကျွန်တော်အဲ့ဒါကိုလက်ထပ်မယ်နော်โอเคဒါကိုတွေ့ကြသူတို့လုံးဝမယ်နော်โอเคပြီးရင်ဒီဟာကိုကျွန်တော်တို့45မိနစ်ကျွန်တော်နဲ့ထားကြမယ်เนาะခဏလေးစောင့်ပါ
ကဲငါတလားကိုကျွန်တော်နဲ့ထားပြီးပြီအခုကျန်တဲ့ဒုတိယအစီအစဉ်ကိုဆက်သွားမယ်ဟိုနော်ဒီခုနေပေါ့နော်ဒီဟာတွေကိုကြိတ်မယ်ပြီးတော့စီတက်မယ်စီတက်လို့ပြီးမှနော်အခုဆိုโอเคနောက်တဲ့45မိနစ်ဆိုတော့ဟုတ်ပြီကျွန်တော်9နာရီထိုးတဲ့အချိန်မှာအဲ့ဒီနှစ်ထားတဲ့ဟာကိုကျွန်တော်ပြန်ဖွင့်မယ်နော်ပြီးမှကျွန်တော်ဒီစီတက်တဲ့ဟာနဲ့ပြန်ပြီးတော့ပေါင်းတော့မယ်နော်ကျွန်တော်တို့ဆိုလို့ရှိရင်ဒါကိုကျွန်တော်ကြိတ်မယ်နော်အားလုံးပေါင်းပြီးကြိတ်ပါနော်ဒီခုနေရောစပယ်လီယွန်ကျွန်တော်ကြိတ်ရမယ်နော်နည်းစီချိတ်ကြရအောင်နော်ဒီတစ်ခေါက်စီညာလောက်ပြီ
ပြပြီးပြီးတော့ဒါကိုစီတက်ကြမှာနော်Rohingya leader ko to bro de alka ki stora faile ya no sober goro ya no zuna zayo yan beshavishi arar comrade debate je beshavishi arare mani ki fork kuri lagi ya ne de didazwe elaha tanadani nora kala jolo begunore kongori jabe begunore engmar babutini reche de elia ishabe nora dikhi bele kushi garo yan tora saras garo dar okay teno ave telo biwali Pi cenderung nak ada lodi ye, no, ada pi mak cenderung paling le, sita de asizing ye, antara pau de asizing ye, no, ada usah pi cenderung tu aja me, ayo kenal nama me, no, alung be, sebiro syuza jawa alu, tu aja mari.